စောကမြန်မာဖော့ဘောခြေနေကနေပြန်လည်ကြိုဆိုလိုက်ပါတယ်ဇန်နဝါရီလ၃ရက်တွင်ဂျူလာရီတီအတင်းအတွက်လူအပ်တဲ့အင်အားဖြစ်တဲ့မှုတွေမလုပ်ပေးနိုင်သေးတဲ့အာကစားဒရိုက်တာအဒူးနဲ့တကွာတာဝန်ရှိသူတွေကိုနီးပြားအားတီးတာကတော့တူတူတမျိုးပေါ်တင်တဖုံတွားပေးနေရကိုတွေ့ရပါတယ်ဂါဘရီယယ်ဂျေဇုတန်ရန်ရှာနေပြီးတော့တာမန်နှစ်ဖက်မှာလည်းစာကနဲ့မာတင်နယ်လီတို့ကတည်းကအားကိုးနေရတဲ့တိုက်ဆက
ဒီကနေ့ကတော့မာဒရစ်ကိုတက်မှတ်ထားပြီးအရာခေါ်ယူဖို့ကြိုးပမ်းနေတဲ့အားလုံးအသိပါပဲ။ဒါပေမဲ့လည်းအပြောင်းအရွှေ့အတွက်အဓိကတာဝန်ရှိကြတဲ့အထူးတို့ရဲ့လုပ်ပုံကိုင်မွန်ရရောနောက်နေနေစေဖြစ်ပြီးအခုထပ်တီးတော့ရှတ်ဒါဒုနဲ့အတင်းခေါ်စည်းနေအတင်းကတက်မှတ်ထားတဲ့တန်ကြီးချာမှာညနိုင်မှုတွေပြုလုပ်နေရစေဖြစ်ပါတယ်။မနေ့ညကတော့နီးစပ်ပြီးဆိုတဲ့သတင်းတွေတက်လာခဲ့ပြီး
အတူတူချိန်ဆွဲနေစမှာတော့နီးပြအတေတာဟာ Oxford United နဲ့မင်းညာကကစားခဲ့တဲ့ FA ဖလားတတိယဆင့်ပွဲမျိုးမှာတော့စာကာမာတင်နယ်လီအန်ဂီတီးယားတို့ကိုပွဲချိန်ပြေအသုံးပြုခဲ့ရပြီးစာကာအနေနဲ့ကံကောင်းလို့သာဒဏ်ရာပြဿနာနဲ့မကြုံတွေ့ခဲ့ရတာဖြစ်ပါတယ်ဒီချိန်တွေနဲ့ပတ်သက်လို့တော့နီးပြအတေတာကမိမိတို့လူစည်းရင်းကအခုချိန်မှာအင်အားနည်းနေတာကအမှန်ပါပြဿနာကတိုက်ဆက်မှုတိုးဦးတည်းရှိပါတယ်ဂျေဇုဒဏ်ရာပြန်ကောင်းမလာခင်အထိဒီတဦးတည်းနဲ့ရှေ့ဆက်သွားရမှာကတော့တကယ်မလွယ်လှပါဘူးဒါပေမဲ့ရှိတဲ့ကစားသမားတွေနဲ့အကောင်းဆုံးဖြစ်အောင်လုပ်ရမှာကတာဝန်ပေါ့လူအင်အားဖြည့်တဲနိုင်ရင်တော့ကောင်းတာပေါ့လို့ပြောကြားသွားခဲ့ပါတယ်ဆက်လက်ပြီးတော့စပါးသင်းရဲ့တိုက်ဆက်ကစားသမားဆွန်အောင်မင်းကတော့အာဆနယ်သင်းရဲ့ဒီနေ့ရာသီခြေစွမ်းအပေါ်သူ့အနေနဲ့စိတ်မဝင်စားဘူးလို့ပုံမွင့်လင်းလင်းပဲဆိုလိုက်ပြီးဒီတစ်ပတ်ထိတ်တိုက်တွေးဆုံမဲ့ပွဲစမှာအနိုင်ကစားသွားမယ်လို့လည်းသတိပေးလိုက်ပါတယ်အာဆနယ်သင်းဟာဒီနေ့ရာသီမှာတော့နီးပြအာတီတာနဲ့လူငယ်တိုက်တို့ရဲ့စွမ်းဆောင်ရည်တွေနဲ့အတူအားလုံးကိုအံ့အသင့်စေကအမြင့်ပြန်နေတဲ့အသင်းဖြစ်ပြီးတော့ဒုတိယနေရာကမန်စီးတီးအသင်းကို၅မှတ်ဖြတ်ကအမှတ်ပေးစရာထိတ်ဆုံးကနေဦးဆောင်နေပါတယ်။ရာသီစကဘယ်သူမှထင်မှတ်မထားတဲ့အနေအထားကနေဒီနေ့ရာသီချန်ပီယံဆုဖလားကိုစိန်ခေါ်နိုင်တဲ့အထိစွမ်းဆောင်ထားနိုင်တဲ့ဂန်နာရိုရဲ့ခြေစွမ်းအပေါ်ချီးကျူးမှုတွေရှိနေတယ်လို့ပရီးမီးယားလိဆုဖလားကိုကင်မြောက်နိုင်ဖို့အလေးပေးမှုတွေကလည်းတဖြည်းဖြည်းနဲ့တိုးများလို့နေပါတယ်။အာဆနယ်အသင်းရဲ့မြောက်လန်ဒန်ထားပြီးပြိုင်ဘက်ဖြစ်တဲ့ဖာကတော့ရှားဒီအစမှာမျောမှန်းချက်တွေမြန်မာခဲ့ပေမဲ့လည်းနီးပြကိုတီလက်အောက်မှာမထက်မှတ်ပဲရားလက်တွေရင်းရိုင်နေကတရေပွဲတွေရှုံးပွဲတွေကြုံတွေ့ခဲ့ရပြီးတော့ရှားဒီကောင်မချန်ပီယံလိဝင်ခွင့်ရရှိဖို့သာအဓိကအားဆိုင်နေရတဲ့အခြေအနေကိုရောက်ရှိနေရပါဒီတစ်ပတ်မှာတော့ဒါဘီပြိုင်ပတ်နှစ်သင်းဟာထိတိုက်တွေ့ဆုံနေပြီးအမှတ်ပေးစရာကိုဥဆောင်နေတဲ့အာဆနယ်အသင်းတွေနဲ့လက်ရှိအနေအထားကိုဆက်လက်ထိန်းသိမ်းထားနိုင်ဖို့ရအနိုင်သုံးမှတ်မဖြစ်မနေရယူဖို့လိုအပ်နေတယ်လို့စပါးသင်းကလည်းချန်ပီယံလိဝင်ခွင့်အတွက်အမှတ်လိုအပ်နေရကြောင်းပြိုင်ဆိုင်မှုပြင်းထန်အောင်ပဲပွဲတော်ပွဲဖြစ်လာဖို့လည်းသိကြနေပါဗျ။ဆွန်ဟောင်မင်ကတော့သူ့အနေနဲ့အာဆန်နယ်အသင်းရဲ့ခြေစွမ်းပေါ်စိတ်ဝင်စားမှုမရှိကြောင်းမီဒီယာတွေနဲ့တွေးဆုံစမှာထုတ်ဖော်ပြောကြားလာခဲ့တာဖြစ်ပြီးတော့ပထမအကြော့မှာအရေးနိုင်ထားတဲ့ဒါဘီပြိုင်ဘက်ကိုအနိုင်ကစားသွားဖို့သာအာရုံစိုက်နေတယ်လို့တပါးရဲဆိုခဲ့တာပါ။မိမိအနေနဲ့တော့အာဆန်နယ်ဘာပဲဖြစ်ဖြစ်စိတ်ဝင်စားပါဘူး။ဒီအသင်းကိုမိမိတို့ပထမအကြော့ရောကအရေးနိုင်ခဲ့ပါတယ်။အဲ့ဒီတော့အင်စားချေဖို့လိုအပ်ပါတယ်။ဒီတစ်ပတ်မှာအနိုင်ကစားသွားနိုင်အောင်ကြိုးစားသွားမှာဖြစ်တယ်လို့ကိုရီးယားသားကပြောကြားခဲ့ကြောင်းသိရပါတယ်ရှင်။ပရိသတ်များအတွက်နောက်ဆုံးရအားကစားသတင်းကြောင်းရာတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။